ဒီနေ့စာမှာကတော့အာဝတ္တဏိချက်ကျွန်တော်တို့တိုးလဲရကနေကိုယ်တိုင်ချက်ထားတဲ့ဝတ္တဏိချက်လေးပါကျွန်တော်ကတော့သုံးထပ်သားချက်တယ်လို့ဆိုတော့အမှန်တော့ကုတ်သားလေးနဲ့ပါချက်ထားတာဆိုတော့လေသားချက်တဲ့သူတွေကကုတ်သားစာအစီချက်တဲ့သူတွေကတော့သုံးထပ်သားစာပေါ့နော်ဒါတော့ share ဝတ္တဏိချက်အာပြီးတော့ legend နှစ်ခုဆက်ကျော်လေးရှိပါတယ်ပြီးတော့ကိုယ်တိုင်ဖြော်ထားတဲ့ငါပြင်းနေရှိပါတယ်ဒေတာတတော်လေးတတော်ဖြူနဲ့ငရုတ်သေးလေးကိုမီးမြိုင်ပြီးတော့ဒေတာထောင်းထားတာပါပြီးတော့ဒီမှာတို့စင်တို့စင်ကမြင်းခွာရွက်ရှိတယ်ရှောင်းရွက်ရှိတယ်တံမြာလေးလေးစိတ်ထားတယ်ပြီးတော့ကိုရိုင်းစင်ထားတဲ့ဒီနေ့စားစင်လေးပေါ့နော်အဲဒီလေးမျိုးနဲ့စားမှဖြစ်ပါတယ်